မင်္ဂလာပါတပတ်တွင်းမှာဖြစ်ပွားခဲ့တဲ့စီးပွားရေးသတင်းတွေကိုပြန်လည်ဖော်ပြပေးနေတဲ့အစီအစဉ်မှာဒီတစ်ပတ်မှာတော့ရန်ကုန်ကားစီးကွက်မှာကားဟောင်းတစ်စီးရဲ့တန်ဖိုးပြန်မြ30ရာခိုင်နှုန်းလောက်တက်သွားတဲ့သတင်းအစိုးရအနေနဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေစီကအယံဆန်နေမဝယ်တော့တဲ့သတင်းဒေါ်စန်းစုကြည်ရဲ့ပုံရိပ်ကိုအသုံးပြုပြီးတော့မှမြမခီးသွွားလုပ်ငန်းကိုမြှင့်တင်သွားမယ့်သတင်းတွေအပြင်တခြားစီးပွားရေးသတင်းတွေကိုလည်းစူးစီးတင်ဆက်ပေးသွားမှာပါအခုပထမအဆုံးရန်ကုန်မြို့အတွင်းမှာမကြာခင်ပြေးဆွဲတော့မယ့်အများပိုင်ရင်လိုင်းတွေကရင်လိုင်း3ခုပေါင်းဖွဲ့စည်းထားတဲ့အများပိုင်ကုမ္ပဏီတစ်ခုရဲ့အစုရှယ်ယာတွေကိုလာမယ့်6လအတွင်းမှာအများပြည်သူကိုရောင်းချသွားမယ့်တဲ့ရင်ကိုတင်ဆက်ပေးခြင်းပါတယ်ပြည်ဖြိုးအောင်ကပေးပို့ထားပါတယ်25ရင်လိုင်းအပါဝင်အမြဲတမ်းရင်လိုင်းရွှေပြည်သားရင်လိုင်း Living Family ကုမ္ပဏီတို့နဲ့ပူးပေါင်းဖွဲ့စည်းထားပြီးအများပိုင်ရင်လိုင်း Power 11 Public ကုမ္ပဏီကိုတည်ထောင်ခဲ့ကြတာပါလက်ရှိမှာတော့ကုမ္ပဏီအနေနဲ့ပထမအဆုံးအများပိုင်ရင်လိုင်းအဖြစ်ပြည့်စွဲသွားမှာပါဒုတိယအဆင့်အနေနဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်မှမှတ်ပုံတင်ပြီးအစုရှယ်ယာတစုကို7,000,000နှုန်းသတ်မှတ်ပြီးအများပြည်သူထံ6လအတွင်းရောင်းချသွားမှာပါလက်ရှိကျွန်တော်တို့ရှယ်ယာတစုကို3,000,000သတ်မှတ်ပါတယ်လက်ရှိကတော့ဒီအများပိုင်းရင်းလိုင်းစနစ်ကိုစတင်ပြောင်းလဲတဲ့အချိန်မှာကျွန်တော်တို့ပထမအဆင့်ကိုတော့ဒါစုပေါင်းပြည့်စွဲတဲ့စနစ်ကိုကျွန်တော်တို့ဆောင်ရွက်နေပါတယ်ဒုတိယအဆင့်မှာဒါရင်းသစ်တွေကိုကျွန်တော်တို့ဖြည်းဖြည်းချင်းလဲထုတ်မှာပါဟိုဒုတိယအဆင့်ပြီးလို့ရင်းသစ်တွေအများပြားပေါ့နော်ရင်သစ်တွေလဲထုတ်နိုင်ပြီဆိုရင်အဲ့ချိန်ကျလို့ချင်းအစိုးရရှယ်ယာလည်းပါလာမှာပါဒါဆိုရင်ကျွန်တော်တို့ PPP စနစ်ကစပြီးအသက်ဝင်ပါပြီ PPP စနစ်စပြီးအသက်ဝင်တဲ့အချိန်မှာကျွန်တော်တို့ဒါ MNCU ပရောဒတ်တင်တဲ့အချိန်ဆိုရင်ဒါရှယ်ယာထုတ်ရောင်းလို့ရပါပြီဟိုဒုတိယအဆင့်လောက်မှာဖြစ်ဖို့များပါတယ်ကာလအပြည့်တွက်ကြည့်မယ်ဆိုရင်တော့နှောင်6လလောက်မှာဖြစ်နိုင်ပါတယ်လာစားပိုင်းမှာစတင်ပြည့်စွဲမဲ့အများပိုင်းပတ်စကာစနစ်မှာပါဝင်တဲ့45ရင်းလိုင်းကို Power 11အမီပြောင်းလဲပြည့်စွဲမှာပါရင်လန်းကြောင့်ကတော့အင်းစိန်၊တညင်းကုန်း၊စုလေမြို့တော်ခမ်းမတစ်ချောက်ခီးစဉ်ဖြစ်ပါတယ်။ရန်ကုန်မြို့တွင်းရင်လိုင်းစနစ်တစ်ခုအများပိုင်းဘတ်စကားကုမ္ပဏီ၈ခုနဲ့အခုလစားပိုင်းမှာစတင်ပြည့်စွဲသွားမှာဖြစ်ပါတယ်။ကျွန်တော်ပြဖို့အောင်ပါ။ဆိုရတဲ့ရဲ့ကားတန်တုံးမူပါရရေကြောင့်မလို့ရန်ကုန်ကားစည်းကွက်မှာကားဟောင်းတန်ဖိုးကတစ်စီးကိုပြန်မြ30ရာခိုင်နှုန်းနီးပါးမြင့်တက်သွားပါတယ်။ဦးတိုက်ဂျင်ကသတင်းပေးပို့ထားပါတယ်ခင်ဗျာ။အစိုးရတက်ကရန်ကုန်တိုင်းဒေသကြီးအတွက်ကားတင်သွင်းခွင့်ပူပါဒါကိုရင်းဝအနန်စလင်းနဲ့လူစီမော်ဒယ်ရင်းကို2011ကနေ2014မော်ဒယ်အမျိုးအစားသာတင်သွင်းခွင့်ပြုထားပါတယ်ဒီမူဝါဒကြောင့်ပဲရန်ကုန်ကားစီးကွက်မှာတင်သွင်းထားရှိတဲ့ကားဟောင်းတန်ဖိုးကတစ်စီးကိုပြင်းမြ30ရာခိုင်နှုန်းနီးပါးမြင့်တက်သွားရတဲ့အကြောင်းမြန်မာမတော်ရင်ထုတ်လို့ရရင်ပြန်ပြူရောင်းချသူများအသင်းရန်ကုန်တိုင်းဒူဥက္ခရာကပြောပါတယ်အ ਨੇ သုံးတော့ကို30ရာခိုင်နှုန်းလောက်တက်သွားတယ်ဘာလို့ဆိုတော့ဒီကျွန်တော်ပုံမှန်သွင်းနေကြအဲ free permit ကားလေးဒါဒီဆက်လက်ကတ်ရမယ်ဆိုလို့ရှိရင်ဆက်လက်တစ်ဆောင်ရဲ့တန်ဖိုးအခုဒီနေ့ပေါက်ဈေးရဆို116သိန်းရှိတယ်ပို့ဆိုတော့အဲ့ကွာဟာချစ်လေးတခုဖြတ်သွားမှာပေါ့ပို့ဟိုဝယ်တဲ့လူအနေနဲ့ဟိုကောင်ဒီ brand new တွေနဲ့ဈေးနီးနေမယ်ဘယ်ဟာသုံးမလဲဆိုတာတော့ဟိုအချိန်တစ်ခုတော့စောင့်ကြည့်ရမှာပေါ့ကွာဟိုကျွန်တော်တို့ဖြစ်စီချင်တာကတော့ဒီညာမောင်းကိုကျွန်တော်တို့ free permit ကိုဆက်ပြီးပေးသွင်းကျွန်တော်တို့ဒီပြည်သူလူထုလည်းတက်တက်တသားနဲ့လည်းစီးရမယ်သူတို့ကြိုက်တဲ့ကလည်းစီးရမယ်ကွာဈေးကွက်ကတော့သူတို့စိတ်ကြိုက်ရွေးချက်ခွင့်ရှိတာပဲလက်ရှိမှာဆိုရင်လည်းရန်ကုန်ကားစီးကွက်မှာဆက်လက်ရှာပါမှုကြောင့်ဆက်လက်တောင်တန်ဖိုးကကျပ်330ကျော်အထိဈေးမြင့်တက်နေတာပါဒါကြောင့်သက်ဆိုင်ရာစွာဖွဲ့ကဆက်လက်တန်ဖိုးကြီးမြင့်မှုကိုထိန်းချုပ်နိုင်ဖို့အတွက်ဖြေလျှော့ပေးဖို့လိုတဲ့အကြောင်းကားတင်သွင်းရောင်းချနေတဲ့လုပ်ငန်းရှင်တူကလည်းပြောပါတယ်။ဥမာဆက်မှုဆောင်သူ10နှစ်သက်မှတ်ထားတယ်ဗျာ။တချို့ဆက်မှုဆောင်ကားတွေဆိုရင်9နှစ်လောက်ကလေးကသုံးလို့မရတဲ့ကားတွေရှိတယ်။ဆက်မှုဆောင်တက်တန်းဖြေလျှော့ပေးမလား။မပေးလို့ရှိရင်တော့ခုနပြောလို့ဆက်လက်ဈေးကြီးမြင့်မယ်။စတားကြီးမြင့်တဲ့ဒဏ်ခံစားလာမှာပေါ့။ဘာလို့ဆိုဝယ်လူအားများလာမယ်။ဆက်လက်ကမရှိရောတဖြည်းဖြည်းနဲ့အဲ့လိုဖြစ်မယ်ဆက်လက်ဆိုတာရင်းဝရင်ဟောင်းရပါတော့တတ်မှတ်ချက်ရှိတဲ့ရင်းဝရင်ဟောင်းကနည်းလာမယ်အဲ့လိုမျိုးဆိုလို့ရှိရင်ဒုက္ခတွေရောက်လာမှာပေါ့အဲ့တော့ဖြေလျှော့နည်းရတော့ခုနပြောသလိုပေါ့တကယ်သုံးလို့မရတဲ့ကားတွေကိုအအခံတဲ့ကိစ္စတော့ပေါ့နော်အဲ့လိုမျိုးနှစ်လိုက်ဖြေလျှော့ပေးတာလေအဲ့ရလေးတော့လုပ်ပေးတဲ့နယ်လို့ထင်ပါတယ်ရန်တိုင်းစွာဖွဲ့က free permit နဲ့ရန်ကုန် license ကားတင်သွင်းခွင့်ကိုရှင်းနာထားပါတယ်ဒီပြင်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကလည်းရန်ကုန်မှာကားတင်သွင်းတာနဲ့ကားထုတ်လုပ်ရေးလုပ်ငန်းတွေကိုသာဦးစားပေးအားပေးသွားမယ်အကြောင်းအတိအလင်းပြောဆိုထားပါတယ်ခင်ဗျာကျွန်တော်တိုက်စင်တရင်ပြပို့ထားတာပါပြည်ပကိုစံတင်မိုးမှုအားကောင်းနေတာကြောင့်မလို့အစိုးရအနေနဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေစီကအယံဆန်နေမဝယ်တော့ပါဘူးဒီသတင်းကိုတော့ပြည်ဖြိုးကျော်ကပြပို့ထားပါတယ်စံတင်မှုအများဆုံးဖြစ်တဲ့တရုတ်ပြည်ဘက်ကိုကုန်းလန်းကနေတင်ပို့နေတဲ့အပြင်ပြည်ပနိုင်ငံတွေကိုလည်းပင်လယ်ရေကြောင်းကနေစံတန်ချိန်3သိန်းလောက်တင်ပို့ဖို့ရှိနေတာကြောင့်စံစည်းတွေကောင်းနေတဲ့အပြင်တောင်သူတွေအတွက်လည်းထုတ်လုပ်မှုစရိတ်ထက်ပိုပြီးတော့ဈေးရနေတာပါအစိုးရကရန်စံကိုဈေးသတ်မှတ်ဝယ်ယူမှာမဟုတ်တဲ့အပြင်ရန်စံထားရှိတဲ့လုပ်ငန်းကိုလည်းအကောင့်ထဲပေါ်မှာမဟုတ်ဘူးလို့အစိုးရနဲ့ရန်စံကိစ္စပူးပေါင်းဆောင်ရွက်နေတဲ့မြန်မာနိုင်ငံစံစဘာတင်ကျုပ်ကဆိုပါတယ်အစိုးရကတော့ကျွန်တော်တို့ကဒီစပေါ်တဲ့အချိန်မှာအဲအမထစဘာမျိုးကတင်းတရာကို3,000ခွဲလောက်ဖြစ်တယ်ဗျာ။ဒီဘက်ကလည်းမိုးချိန်ကမိုးမိုးရွာတာလည်းပါတော့အခုကတော့ဒီစဘာစီက4,000ခွဲ5,000တော့ဖြစ်တော့ကြောင်းမို့တော့ဒါအရာစားဝယ်ဖို့အစီအစဉ်မလိုတော့ဘူးဗျာ။အခုလက်ရှိနေထားမှာလည်း
expo အနေနဲ့ပြောရရင်ဒါပြပါဘူးကျွန်တော်တို့အနေနဲ့ဒီပြည်내ရေချောင်းနဲ့တမောတင်ဆိုတဲ့တန်ချိန်3000လောက်ကျွန်တော်တင်ပို့ရှိရယ်ကျွန်တော်ကတော့နေဆက်ကုန်သွယ်ရေးတိရုပ်ကလည်းပြန်ပြီးသွားနေနေတာရှိတယ်ဗောနော်ခြေတော်ကြောင့်မို့လက်ရှိနေထားမှာဆိုတော့စပားစီကထင်းထင်းဘာလို့ဖြစ်ထင်းထင်းနဲ့နေထားလို့ကျွန်တော်မြင်ပါတယ်နိုဝင်ဘာလနဲ့ဒီဇင်ဘာလစံသစ်ပေါ်ချိန်မှာပဲစံစည်းတွေကျဆင်းနေရတာကနေဒေါ်လာစည်းတက်လာတာကြောင့်အခုချိန်ဖြစ်တဲ့နှစ်သစ်ကူကာလမှာပဲစံစည်းတွေပြန်ကောင်းလာတာပါနိုင်ငံသားကိုအများဆုံးတင်ပို့နေတဲ့အမထငစိန်စားတဲ့စံတွေဟာအရင်လတွေနဲ့ရှင်ရင်တအိတ်ကို2000ဝန်းကျင်လောက်ဈေးတက်လာနေတာပါမြန်မာနိုင်ငံစံတင်ပို့မှုကမနစ်ကနဲ့နိုင်ရှင်တန်ချိန်တသိန်းနီးပါးချော့ချခဲ့တယ်လို့စီးပွားကူတန်းဝန်ကြီးဌာနကတရားဝင်ထုတ်ပြန်ပါတယ်တရုတ်နယ်စပ်မူဆယ်မှာဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်စံတင်ပို့မှုကျဆင်းနေတာတွေနဲ့ပင်လယ်ရေကြောင်းတင်ပို့မှုရော့ချနေတာတွေကြောင့်ဆန်စပါးစီဟာရင်လာတွေတုန်းကကြာဆင်းနေခဲ့တာပါကျွန်တော်ကတော့ပြည့်ဖြူကြပါတော့ဆန်စုကြည်ရဲ့ပုံရိပ်ကိုအသုံးပြုပြီးတော့မြမခီးသွွားလုပ်ငန်းကိုပုံစံအစ်စ်နဲ့မြင့်တင်သွားမယ်လို့မြမနိုင်ငံခီးသွွားလုပ်ငန်းရှင်များအသင်းကပြောပါတယ်ဒီသတင်းကိုဆရာချမ်းရေးကပြပို့ထားပါတယ်လက်ရှိအချိန်ဟာမြမနိုင်ငံနဲ့ဒေါံဆန်းစုကြည်ပေါ်ကဘာတဝမ်းကအာယုံဆိုင်နေခြင်းဖြစ်ပါတယ်အဲ့ဒီအချိန်ဒီမှာဒေါံဆန်းစုကြည်ရဲ့ပုံရိပ်ကိုအသုံးပြုပြီး branding အစ်စ်နဲ့နိုင်ငံတကာခီးသွွားတွေကိုဆွဲဆောင်မှုဟိုတယ်နဲ့ခီးသွွားလိုက်ဝန်ကြီးဌာနနဲ့မြန်မာနိုင်ငံခီးသွွားလုပ်ငန်းရှင်များအသင်းတို့ပူးပေါင်းပြီးစီစဉ်နေရေးဆွဲနေတယ်လို့ဇန်နဝါရီ6ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့ခီးသွွားလုပ်ငန်းမြင့်တင်ရေးစကားဝိုင်းပြီးမှခီးသွွားလုပ်ငန်းရှင်များအသင်းကပြောဆိုလိုက်ပါတယ်။နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ရဲ့ပုံရိပ်ကမြန်မာနိုင်ငံတကာမှာရှိပြီးသားသူ့ရောင်လူပဲတည်မြန်မာပြည်ဆိုတဲ့ဟာမြန်မာလူပြောရင်တည်ချင်မှတည်ကြမှာထောင်ဆန်းစုကြည်ဆိုလို့ရှိရင်ဒါလူတိုင်းကတည်တာပါအဲ့အခြေအနေပေါ်မှာကျွန်တော်တို့ကဒါကိုခွင့်အကောင်းကြီးတစ်ခုယူပြီးတော့မှာဒီထက်ပိုပြီးတော့မှာဒီမှာဆိုတဲ့နာမည်တစ်ခုကပါပေါ်မှာကပါဈေးကွက်မှာရက်တည်နေအောင်ကျွန်တော်တို့ဘယ်လိုမျိုးထူပေါက်ကြမလဲဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ဒီဒုငယ်တွေပေါ့နော်စီမီပေါင်စုံတွေကတော့လည်းလူငယ်တွေပါပဲလူငယ်တွေအားလုံးကိုဖိတ်ခေါ်ပြီးတော့မှာတင်ပါအချင်းဖြစ်ပါတယ်အရင်ကမြမခီးသွွားလုပ်ငန်းနိုင်ငံတွင်းရှေ့အောင်ဈေးပြီးပထိုးတွေရဲ့ပုံရိပ်တစ်ခုတွေကိုပြပြီးခီးတယ်တွေကိုဆက်ဆောင်ခဲ့ရတာပါအခုအစိုးရလက်ထက်မှာတော့အရင်အစိုးရဆက်ဆက်ကအားနည်းချက်တွေကိုပြုပြင်နိုင်တော့မှာဖြစ်တဲ့အတွက်ခီးသွွားလုပ်ငန်းပုံမှုတွင်ကျယ်လာဖို့ရှိနေပါတယ်ကျွန်တော်ကအားနည်းချက်ကိုဘယ်တော့မှသိမကြည့်ဘူးကျွန်တော်ကအားသာချက်ပဲကြည့်ရယ်ဒါလဲဆိုတော့ကျွန်တော်တို့ကအခုကဈေးကွက်မြင့်တင်မှုပေါ့ဒီမြန်မာပြည်ကိုဘယ်လို branding ပြောင်းလုပ်မလဲဆိုတဲ့ဟာကျွန်တော်ခုနပြောသလိုပဲ rules and regulation မှာစောင့်နေစောင့်နေမှာလည်းကျွန်တော်ပြောလိုက်ပါတယ်ဒီဘာကြီးဖြစ်နေလဲဘာလုပ်တင်လဲဘာညာဆွဲကြကိုဘာလုပ်ပေးနိုင်တယ်လဲဆိုတဲ့ပုံမှာမူတည်ပြီးတော့မှဆွေးနွေးကြမှာဖြစ်တယ်ကျွန်တော်တို့ကဘာလုပ်ပေးနိုင်တယ်မြန်မာပြည်ကိုဘာလုပ်ပေးနိုင်တယ်လဲအဲ့ပုံမှာပဲကျွန်တော်တို့ကဆွေးနွေးကြမှာဖြစ်ပါတယ်ပြီးခဲ့တဲ့2016ခုနှစ်မှာမြန်မာနိုင်ငံဟာကမ္ဘာမှာသွားလာလက်ပတ်ဖို့အကောင်းဆုံးနိုင်ငံ10နိုင်ငံအစည်းမှာပါဝင်ခဲ့ပြီးနိုင်ငံတကာခီးသွွား6တန်နီးပါးဝင်ရောက်ခဲ့တယ်လို့ဟိုတယ်နဲ့ခီးသွွားလိုက်ဝန်ကြီးဌာနရဲ့ဆင်းရဲအရသိရပါတယ်ကျွန်တော်ကဇီယာချင်းပါဒီနေ့ရာသီမှာငသလောက်တွေဖမ်းဆီးရမိတာများတဲ့အတွက်ပြပကိုတင်ပို့တဲ့အဓိက၅မျိုးစာဖြစ်လာတယ်လို့မြန်မာနိုင်ငံ၅လုပ်ငန်းအဖွဲ့ချုပ်ကပြောပါတယ်။ဥစီသူစရာရဲ့သတင်းပေးပို့ချက်မှာရှုစားနိုင်ပါတယ်။ဒီနှစ်၅ဖက်ရသည်မှာဖန်ဆီးရမိတဲ့ငသလောက်ရေအတွက်ဟာအရင်နှစ်တွေကတည်းကတိုးလာတယ်လို့မြန်မာနိုင်ငံ၅လုပ်ငန်းအဖွဲ့ချုပ်ကပြောပါတယ်။ဒီလိုဖန်ဆီးရမိလို့မြန်မာလာတဲ့အတွက်ငသလောက်ဈေးဟာပြည်တွင်းမှာထောက်ဝက်နီးပါးကျဆင်းသွားသလိုပြပကိုတင်ပို့တဲ့နှုန်းကလည်းမြန်မာလာတယ်လို့အသင်းရဲ့တွင်းမှာ DVB ကိုပြောပါတယ်။ကျွန်တော်တို့ဒီမှာအစည်းအဝေးတွေမှာလာပြောနေတာရှိတယ်။ငသလောက်တွေတအားဖမ်းမိတယ်လေအခု။ဖမ်းမိပြီးတော့ငသလောက်ဈေးတွေက9000လောက်အဲ့လားတပိတ်တာ9000လောက်ရှိတဲ့ဒီ500 300ခန်းငသလောက်မျိုးဟာအခုဒီ9000လောက်ရင်းထက်ကရှိနေရနေပြီးတော့အခု3900 3500လောက်ပဲရှိတော့တဲ့အခြေအနေမျိုးထိရောက်သွားပြီးတော့ဟာလားနောက်ဆုံးဟိုနာဝယ်တဲ့လူတော်မနေ့လိုက်ရှာနေရတယ်ဆိုတဲ့သဘောမျိုးပေါ့ငါးဒီအရန်ဖတ်မိတာလို့အဲ့ဒီနေသားကြီးရောက်လာတယ်ငသလောက်ဟာပြည်သူတွေအတွက်အလူတန်းတွေမှာထည့်သွင်းချက်ပြုတ်တဲ့ငါးမျိုးစားတစ်မျိုးဖြစ်တယ်လို့ပြည်ရင်းမှာစားသုံးမှုလုံးမြင်မာတဲ့ငါးမျိုးစားလည်းဖြစ်ပါတယ်ဒီလိုပြည်ရင်းမှာစားသုံးမှုများပြတဲ့ငါးသလောက်ဟာအဓိကပြပပုံကိုနဲ့မှလည်းပါဝင်ခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်း10စုနှစ်တခုစာလောက်ထိငါးသလောက်ဖန်စီရမိမှုဟာရှားပါလာတာကြောင့်ပြည်ရင်းမှာဈေးနှုန်းတွေမြင့်တက်ခဲ့တယ်လို့ပြပတင်ပို့မှုမှာလည်းရော့ကျသွားခဲ့ပါတယ်။ဖန်စီရမိတဲ့အကောင်ရွယ်စားဟာလည်းသိငယ်လာတာကြောင့်တခြားငါးမျိုးစားတွေကိုအစားထိုးထုတ်လုပ်တဲ့အထိဖြစ်လာခဲ့ပါတယ်။ဒီနေ့မှာခုလိုငါးသလောက်ဖန်စီရမိတော့မြန်မာတာဟာမြန်မာနိုင်ငံထဲတော့မဟုတ်ပါဘူး။အိမ်ကြီးဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနိုင်ငံတွေမှာလည်းလားတူဖန်စီရမိမှုတွေမြန်မာနေရာဖြစ်ပါတယ်။မြန်မာနိုင်ငံနေနဲ့မိုးရသည်များခင်သည့်အန်တလောက်ဖန်ဆီးထုတ်လုပ်မှုတုန်းဟာနှင်းတက်နေနိုင်သေးတယ်လို့ထုတ်လုပ်သူတွေကပြောပါတယ်။အခုလက်ရှိဈေးကွက်မှာတော့အန်တလောက်တစ်ပိတ်တာကို4000ကျပ်ဝန်းကျင်ရှိပါတယ်။ကျွန်တော်စီသူစရပါ။ကျန်900အောင်ပါလေထီလက်မဲ့ရောင်းချခွင့်ကိုစလဲရှောက်ထားခဲ့သူ2000ကျော်ရှိပေမဲ့1000ကျော်ပဲခွင့်ပြုသွားမဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်။ကျန်900ထီလက်မဲ့ရောင်းချဖို့ရှောက်လာရှောက်ရမှာမတ်ပုံတင်သကောင်စင်းငှားရမ်းရှောက်ထားတာတွေတွေ့ရတဲ့အတွက်ကြောင့်မလို့စီစစ်ခဲ့ပါတယ်။
စီစဉ်ပြီးတော့ကြံခဲ့တဲ့ရှောက်လွာ900ကျော်ကိုဘုတ်အဖွဲ့ကိုထပ်မံတင်ပြရမှာ1000ကျော်ပဲရောင်းချဖို့ထုတ်ပြန်ပေးမှာဖြစ်တယ်လို့အောင်မာလီတင်းစုဌာနကွဲမှညွှန်ကြားရမှုချုပ်ဦးထွန်းထွန်းအောင်ကနေပြီးတော့ဒီပီပီကိုပြောပြပါတယ်။ရှောက်လွာပြည်သူပေါင်း900ကျော်ရှိခဲ့ပါတယ်။နော်အဲဒီကနေပြီးတော့ကျွန်တော်တို့ဒီအကြောင်းမူကြောင့်ဟာလာဒီကလာရောက်ရှောက်ထားပြီးတဲ့သူတွေကိုကျွန်တော်တို့စီစဉ်တဲ့အခါမှာအပေါ်တွေနဲ့သကောင်ဆင်းတွေငှားရမ်းပြီးတော့ရှောက်ထားတာတွေကိုတွေ့ရတဲ့အတွက်လည်းကျွန်တော်တို့အဲ့ဒါတွေကိုကျွန်တော်တို့ပြဖြစ်ခဲ့ပါတယ်။ကျွန်တော်တို့စုစုပေါင်းကြံခဲ့တာ900ကျော်ကြံပါတော့เนาะအဲ့900ကျော်ကျွန်တော်ကဒီဒုသာကျွန်တော်ဒီခီးနာတဲ့ဖွဲ့ဝေးကြောင်းဆိုင်ရေးဖွဲ့ဖွဲ့ကိုကျွန်တော်တို့ကနေတော့တင်ပြပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ကကျွန်တော်တို့ဟိုဖွဲ့ဖွဲ့ရည်ပြီးတော့ဒုသာလူကြီး1000ကျော်ကျွန်တော်တို့ဖွဲ့ဝေးပြီးတော့ကျွန်တော်တို့စစ်စစ်ပြီးတော့ဖွဲ့ဝေးခဲ့ပါတယ်အဲ့ဒါကိုလည်းကျွန်တော်တို့အထက်ခံတာကိုကျွန်တော်တို့တင်ပြထားတဲ့ဝင်ခဲ့ပါတယ်ဗျာ2016ခုနှစ်စက်တင်ဘာလ5ရက်နေ့ကစပြီးတော့နိုင်ငံပိုင်သတင်းစာတွေကနေထိလက်မှတ်ရောင်းချခြင်းသူတွေကိုရှောက်လွာရှောက်ကြဖို့ကြေညာခဲ့တာဖြစ်ပြီးတော့စက်တင်ဘာလ16ရက်နေ့မှာရှောက်လွာပိတ်ခဲ့တာဖြစ်ပါတယ်။ကြံငါရတဲ့ထိလက်မှတ်တွေကိုအမှန်တကယ်ရောင်းချသူတွေမရရှိဘဲနဲ့စီးပွားရေးသမားတွေကရှောက်လွာအောင်ပြီးတော့ထိရောင်းချသူတွေကိုအမျက်တင်ပြီးပြန်ရောင်းချခဲ့ရင်ထိဈေးတွေကပြည်သူတွေစီကိုဈေးနှုန်းအမှန်မရောက်နိုင်ဘူးလို့ရွှေပြည်သား၈ရက်ကွက်ထိရောင်းသမားကိုအောင်စန်းဝင်းကပြောပြပါတယ်။အစိုးရကနေရောင်းဈေးကတော့900ကျပ်ဖြစ်ပေမဲ့ပြည်သူတွေလက်ထက်ကိုထိလက်မှတ်ပေါက်ဈေးက800ကျပ်အထိဖြစ်နိုင်မယ်လို့သုံးသပ်ချက်တွေကလည်းရှိနေပါတယ်။ပေါက်ဈေးထက်ပိုရောင်းမယ်ဆိုရင်အရေးယူမယ်ဆိုတာကိုတော့ရောင်းချခွင့်ပေးတဲ့စာချုပ်မှာထည့်သွင်းမှဖြစ်ပြီးတော့မှဖောက်ပြတ်မယ်ဆိုလို့ရှိရင်အရေးယူမယ်လို့အောင်မာလီတိန်းစုဌာနကညွှန်ကြားရေးမှူးချုပ်ဦးထွန်းထွန်းအောင်ကဒီပီပီကိုပြောပြပါရခင်ဗျာ။2019နှစ်စပိုင်းမှာပဲနှန်းကုန်စည်ဈေးကွက်အတွင်းတရုတ်ဝယ်လက်နယ်လို့ပဲအမျိုးအစားတချို့နဲ့နှမ်းတွေဈေးကျနေတဲ့သတင်းကိုတော့တာယာကပေးပို့ထားပါရခင်ဗျာ။တရုတ်နဲ့အိန္ဒိယပို့ကုန်ကိုအားထားရတဲ့မန္တလေးမြို့ကပွဲစားကုန်သက်စပိုင်းများမဟာကတိနော်အသင်းပဲနှန်းကုန်စည်တိုင်းမှာ2016နှစ်ကုန်ပိုင်းကစပြီး export ပို့ကုန်တွေဝယ်လည်နေလို့ဈေးကျပြီးရောင်းဝယ်တွေအေးနေပါတယ်။ဒီလိုချလာတော့ဆိုနည်းနည်းကိုကကလည်းငွေဈေးကျလာရောတချို့ export ဆွဲနေတာလည်းရောတချို့ကျွန်တော်တို့ဒီမှာလည်းမပေးရအခုရက်ဆိုရင်တစ်နေ့ကို3000လောက်ဝယ်။ဒီနေ့အရောင်းဝယ်အေးတယ်ပြောရမှာပေါ့ဈေးကျတယ်ဆိုတာကိုလက်ခံတယ်။ဝယ်လည်းမရှိတော့ဆိုတာကိုတော့လက်မခံဘူး။ကျွန်တော်တို့နေတိုင်းဝယ်နေတယ်။အိန္ဒိယပို့ကုန်ဖြစ်တဲ့မက်ဘဲကတုံးနှုံဝင်တဲ့အိတ်ကိုကျက်3000လောက်ဈေးကျသွားပါတယ်။ဇန်နဝါရီ3ရက်နေ့မက်ဘဲအစ်တစ်ဈေးကကျက်13600ရှိပါတယ်။ဗီဒူးကလေးဘဲကပြည်ရင်းဈေးကွက်ပဲရှိနေလို့လက်ရှိမှာတုံးနှုံဝင်တဲ့အိတ်ကျက်13000ပါ။တရုတ် export ကုန်ဖြစ်တဲ့မိဘဲလုံးစံတွေကအရည်အသွေးနဲ့အယောင်ပေါ်မူတည်ပြီးဝယ်လက်ရှိပေမဲ့တရုတ်ငွေစည်းကြချင်းကြောင့်ပြည်ရင်းတင်ပို့ပဲကုန်တွေဈေးအနည်းငယ်ကျဆင်းပြီးအယောင်ဝယ်အေးနေတာပါ။အဓိကကငွေစည်းပြောင်းလဲပုံမှာခုဘက်ကဝယ်နေတဲ့နှုန်းသားကလုံးဝမဝယ်တာမဟုတ်ဘူး။အဲဒီသူတို့တရုတ်ပြည်တွင်းထဲမှာပေါ့နော်ပေါ်တဲ့ပစ္စည်းတွေပစ္စည်းတွေပေါ်တော့မယ်ဗမာပြည်ရတွေဈေးချမယ်ချမယ်ပြောတယ်။အတန်မဲ့လွှင့်လိုက်တာပေါ့နော်လက်တွေ့ကြသူတို့ဒီနေဆက်မှာသူတို့ရဲ့ဝယ်အားမလျော့ပါဘူးဇန်နဝါရီ3ရက်မြေပဲလုံးစံဈေးကပစ္စည်းအရည်သွေးပေါ်မူတည်ပြီးတပိတ်သာကျက်2250ကနေ2500အထိဈေးကွက်ဖြစ်ပါတယ်တရုတ်ဝယ်လက်ရှိတဲ့ထဲကနှမ်းကွန်စီအယောင်းဝယ်လဲမှနေကထက်တအိတ်ကိုကျက်4000ကျော်ကျဆင်းသွားပါတယ်ဇန်နဝါရီ3ရက်နေ့မှာနှမ်းစီးကတုံးနှုံဝင်တအိတ်ကိုကျက်13000ကျော်နဲ့အယောင်းဝယ်ဖြစ်နေပြီးတရုတ်နယ်စပ်ဘက်ငွေလဲလဲနှုန်းထားတွေကတရုတ်ငွေ1ယွမ်ကမြန်မာငွေ192ကျပ်ဖြစ်ပါတယ်ကျမကတရားပါရှင်ဒီတစ်ပတ်တွင်မှဖြစ်ပွားခဲ့တဲ့စီးပွားရေးသတင်းတွေကိုစူးစီးပြီးတော့တင်ဆက်ပေးခဲ့တာပါနောက်တစ်ပတ်ဒီမှာလည်းထူးခြားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးသွားအောင်ပါ DVB ကိုကြည့်ရှုအားပေးကြလို့ကျေးဇူးအထူးပဲတင်ရှိပါခင်ဗျာကျွန်တော်တာနိုးဝေးပါ